ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်21ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမေဃဗြဟ္မာစရိယာအကျင့်တရားတော်မိမိရဲ့ရခဲ့တဲ့ဘဝလေးကိုလွယ်ကူစွာချိန်နေနဲ့ဖြုံးပြီးတဲ့ကာလမပြတ်လိုက်ကြပါနဲ့ဆိုတာဘုန်းကြီးများကမေတ္တာရှိထားပြီးပြောကြပါတယ်အမတန်မရသဘူအရာထူးတဲ့လူဘဝကြီးကိုလွယ်ကူစွာချိန်နေနဲ့တဏှာခိုင်းတဲ့ချိန်နေနဲ့ဖြုံးပြီးတဲ့ကာလမပြတ်လိုက်ပါနဲ့ဆိုတာမေတ္တာရှိထားပြီးပြောကြနေလူဘဝအမှန်တရားခဲ့တယ်ဆိုတာဓမ္မတွေတည်ပြီးသားဖြစ်ပါလိမ့်မယ်နော်လူပြေကအရဇံဓမ္မတရားရဇံသွားရင်ဒီရရှိသေးတယ်လူဘဝရဖို့ဒါလည်းခင်းသေးတယ်ဆိုတော့အတော်ကိုပဲအထုပ်ပြီးဒီကာလလူဘဝရပါလို့ဆိုတဲ့ဒါနတိလရင်းနဲ့တက်ပြီးဒီကာလလာခဲ့ကြတယ်ဆိုတော့ဆိုနင်းနင်းနောတက်ခဲ့ရတယ်လို့ဥက္ကမမှတ်ပါနဲ့နော်အဲ့ဒါကမနာမယသူရကျူးတဲ့လူ့ဘဝကြီးကိုတဲ့လာတာဒီဆရာတော်မြတ်ကောင်းနဲ့တူဘုရားသာသနာနဲ့ကျုံဖို့ခေါ်ရတဲ့သစ္စာတရားတွေတောင်းတဲ့နားရှိဖို့အင်္ဂါရတဲ့ဆုံးလာပြန်တော့ဩလူ့ဘဝရရုံနဲ့မကတဲ့ဝေသနာရင်းကျုံဆရာသမားတွေနဲ့လည်းမြင်းမြို့ကျုံဒီကဲ့သို့ကျုံကြီးကျုံတဲ့အဲမှာပြငါတို့ကျွတ်တောင်းဝင်မဲ့ဘဝဒီဘဝပါလားဆိုတာကိုသုံးရရဲ့ချပေးကြတာတန်မြာမလဲခြင်းပါနဲ့တော့ဆိုရက်စားသတိပေးလိုက်နော်ခန္ဓာရှိလို့ရှင်းတယ်ဒကာမတို့ဖြစ်ချင်တယ်လို့ကြည့်လိုက်ဦးမနော်ခန္ဓာရှိလို့အာသောမကုန်လို့ရှင်းခြင်းဖြစ်ချင်တယ်လို့ကြည့်လိုက်ဦးမယ်ဆိုတာသဘောကျကြဥပ္ပိမိဗျာကြီးခန္ဓာရှိတာနဲ့နောက်ချိဘုရောသွားပြီးမိဘရားဘုရားသုတေပိရိကကနောက်ချိဘုရောဘုရားဖြစ်ရတယ်ဆိုတော့ဒကာဓမ္မရေဒီတိုင်းတော့ယုံနိုင်ရမရှိဘူးဖြစ်တာကတော့ပြန်အရှင်ရှားပဲဆိုတော့ပေါ်လာကြဘလောက်ကြောက်เสียကောင်းမှန်ပါဗျာအမှန်တန်ကြောက်เสียကောင်းတယ်ဆိုတော့ online လို့မကိုတို့ပေါ်ကြအဲ့ဒီတော့ကျွတ်တော်ကန္နာမှာတလိษံဖြစ်ဖို့မျိုးတွေကလည်းဘယ်ကလုတ်ပါလိမ့်မလို့လို့မေးလို့ရှိရင်ဖြင့်ဒီလိုဝန်ထဲမှာရှိတဲ့စိတ်တွေကလုတ်တာပဲနော်။အော်ငရေဖို့တွေကဘယ်များဘဝတည်ပါလိမ့်မလို့ငရေမှာငရေမိတွေတုံးတော့ပင်ငရေဦးတွေကတဘောပဲစုပြီးကြလာနေရဘယ်ကမှဘုရားလာဆောက်လို့ဘယ်လိုကမှန်းနဲ့ဘယ်ပြန်နိုင်များလုတ်ထားပါလိမ့်မလို့ဆိုတော့ဝန်ထဲမှာရှိတဲ့ကိလေသာကလုတ်တယ်လို့ကအောင်းမိပါ။ဘယ်ကလုတ်ပါလိမ့်ဝန်ရခြင်းနဲ့ကိလေသာနဲ့လုပ်တာပဲနော်။ကောင်းပြီဒါဖြင့်တိရစ္ဆာန်ဘုံကြီးမှာတိရစ္ဆာန်တရားမျိုးစုံပဲမြတ်ပြလာတယ်။အဲ့ဒီတိရစ္ဆာန်မျိုးစုံကဘုရားပန်ရှင်ကြီးဘုရားလုပ်ပါလိမ့်မလို့လက်သက်ရှာပြန်လည်းပါတွေ့ကြတယ်။ဝန်ရကိလေသာကလုပ်တယ်ဆိုလို့ရှိရင်ပြန်မှန်းနိုင်မှာ။ဩော်ဒါဖြင့်ဒီကိလေသာတန်ကျက်စီအတော်ပြင်းထန်ပါလားဆိုတာပေါ်လာတယ်အဲ့ဒါကြောင့်ကိလေသာတန်ရဲ့အမတန်ပြင်းထန်သောကြောင့်ဒကာဓမ္မတို့ကိုလှုပ်ထားတာကိုကိုဖြည့်ရင်လည်းဖြစ်ပါတယ်ဆိုတာဘုန်းကြီးကလေးစားစွာနဲ့သတိပေးလိုက်ပါတယ်။ဝန်ထဲကအရေဟုတ်မနာကြည့်ဘောကပေါ်တဲ့အကုသိုလ်စောတွေကမြဲဘုန်းကြီးကသူတည်တော်လိုက်တယ်။တိရစ္ဆာန်ဘုန်းကြီးကသိတ္တာဘုန်းကြီးကဩဝိရောများတည်တော်ပါလိမ့်ဟင်ဝန်နဲ့ကိလေသာတွေကဟာရယဝိဘုံမှာပေါ်တဲ့ကိလေသာတွေကတည်ဆောင်နေဆိုတာကဓမ္မတွေရိပ်မိပဲ။ကောင်းပြီဒါဖြင့်လက်ပဲဖြင့်ပေါ်ပါပေါ့။ကိုလှုပ်ထားတဲ့ငရဲအုံငရဲမိတွေကိုကိုကိုယ်နေကနေမသေးခင်ညှင်းရင်လည်းရမလားမရဘူးလားဆိုတာလည်းကဲခတ်ကြည့်ကြစမ်း။ဩရတယ်ဒကာဓမ္မတွေ။မသိမလိမ္မာတွေကမဲ့ပြီးကြလာထားတဲ့ငရဲသွားကြောင်းဒိဋ္ဌဖြစ်ကြောင်းသုံးကြပုံလေကြောင်းစိတ်ဓာတ်တွေလှုပ်ထမ်းရတော့လေဒီကနေပြီးကာလဝန်ထဲကနေပြီးလှုပ်တော့ဘုန်းကြီးများကရောဖခင်ကရောအားလုံးသောပုဂ္ဂိုလ်တို့ကသူတော်ကောင်းတွေကဟာဒီကနေဖြည့်ရတယ်ဆိုတာကိုယုံကြည်ကြပါ
ကိုင်းတရားမရဒီမျိုးမှာမိပေးထားတာမမဒီကောင်နိုင်ငံတိုင်းမူကြီးကလဲပဲညင်ညင်တော့မိလို့ပွင့်နေတယ်တိုင်းမူကြောင့်မိညင်ညင်တော့တိုင်းမူရလိုက်ရင်မပြီးဘူးလေဒီလိုပါပဲတရားဓမ္မလို့ဝန်ကြီးကကိလေသာတိုင်းမူကိုရက်ဆဲလိုက်လို့ရှိရင်လေခမည်းတော်ရှိကခမည်းတော်လည်းအစင်နဲ့ဖြစ်ဖို့မရေအိုးတို့မရေမိလျံတို့တုံးတောင်းနေတာတွေဒါတွေကနေပြီးကာလကဲငိမ့်မှာတော့မယ်ဆိုလို့ရှိရင်လည်းရတဲ့ပါသေးတယ်နော်မသေးသေးတဲ့အချိန်ဘူးဗျအချိန်လေးကြံပြီးကာလနေသေးတဲ့အတွက်ဘုန်းကြီးတရားဓမ္မတွေကမျိုးမျိုးသူတော်ကောင်းတရားတွေနဲ့တွေ့ကြရတော့ဘုန်းကြီးများကဩတော်သေးတယ်မသေးနှင်းကြသေးဘူးသုတ်တော်ရအကုသေးကတော့ပြန်သာယသမီးစီဝိုင်းနဲ့လှုပ်ထားတဲ့တွေကတော့နေရအကုသို့လို့ဆိုကြမှာအမှန်တရားရယ်လို့ဆိုတာကသစ်တူဘုရားရှင်တို့သဘောကျတယ်ပရိစ္ဆေသမုပ္ပါဒ်နဲ့ကြည့်မှအမှန်တရားရောက်ထင်ရှားတယ်ဆိုတာပေါ်လာဘူးလားအဲ့ဒါတွေကိုဘယ်ကနေမြင်ရမလို့ဆိုတော့အိုဘယ်ကလာလုံးလာတဲ့နေရာလိုက်မြင်ပြီးတာပဲဘုရားရှင်ဟောတဲ့အားရဟုတ်ကအကုသိုလ်ဇောတွေကလာတယ်တရားကုသိုလ်ဇောတွေကိုဘုန်းကြီးတို့ကကုသိုလ်ဇောမဲ့ဇောတွေနဲ့ဖြတ်လိုက်ပြန်လို့ရှိရင်လေဘုန်းတော်လည်းမောက်ကိုတို့မပြတ်ဘူးလားပြတ်မှာဒါနဲ့ကိုယ်ရင်ကိုကိုရလိုက်လို့ရှိရင်လည်းခဏကမီးတွေငိမ့်ကလေးပေါ့လေနော်အဲဒါကြောင့်မရဲကိုကိုရင်တွားရမှာသိပြီးသားမရဲကိုကိုရင်ညင်ပြီးသားတော်မှမင်းညာဘုံညာဒီတားနိုင်တယ်ဆိုတာသိလေးချက်ချက်မှတ်ပါကိုရင်ညင်ပြီးသားနော်မရဲကိုတကယ်လည်းပြပြလို့ကိုရင်ညင်ကိုရင်ကိုကိုယ်ဆွေမျိုးတွေနဲ့ကအမျိုးမျိုးသောမရဲသားတွေမြင်ရအဲဒါတော်မှမတရားဟုတ်တရားကြိုးစားလိုက်တဲ့အခါကျတော့မွန်ဒလိုင်းတို့မောင်ကိုတို့ရက်စဲသွားတယ်ဆိုတော့ခွန်ကြီးခဏခဏပြောဘူးပြောပါဘူးအေးဒါကြောင့်မိလက်ကယန်းတို့ကိုနည်းနည်းလေးဒကာဓမ္မတွေထောက်ကြည့်ပါနော်မိလက်ကယန်းဆိုတော့ယန်းဖြစ်ခင်ကဒကာဓမ္မတို့တော်ရမုတ်ဆိုးကြီးလှုပ်ရှားနေတယ်ဆိုတော့မှတ်လိုက်စမ်းပါဦးနော်အဲ့ဒီမုတ်ဆိုးကြီးလှုပ်ရှားပြီးဒကာလာနေတော့မုတ်ဆိုးဘက်ကရှည်တော့လူစင်ရက်ကပဲဒကာဓမ္မတို့ပြိတ္တာဖြစ်တဲ့ပုံရောက်သွားလူရှင်ရက်ကသုတေစိတ်မကြခင်ကတိတ္တဖြစ်တဲ့ပုံရောက်သွားတော့လူသေးကြောထဲမှာသာကောင်နေပြစ်စားပြီးကြလားရေစာရံနဲ့ယန္တာတစ်ပါးရှိတဲ့အကြောင်းကိုသွားလိုက်ပါလေယန္တာလည်းမနဲ့စောစောကြီးရေတွေခတ်ထားပါလေသူကလည်းရေစာရံနဲ့သာကောင်နေစားတော့ပြီးกินစားပြီးရေစာရံနဲ့ယန္တာကြောင်းတော်ပြီးရေတော့မယ်လို့ရေဦးလေးကရေကွက်ရေဝနာရှိတဲ့ရေကွက်ကိုနှိုက်လိုက်တဲ့အခါရေဦးကရေမရှိဘဲနဲ့ကြောင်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 မြည်နေတယ်ဆိုတော့ဥက္ကမောကြီးရန်တကမနဲ့စောကြီးခတ်ထားတယ်ရေကသူ့သွားတဲ့အခါပြောင်းနေတယ်ဒကာတော်ကသူ့သွားတဲ့အချိန်တော့ဘယ်နဲ့ဖြစ်ဟာရန်တကမနဲ့စောကြီးကခတ်ထားတာပါလားဒကာဓမ္မတွေတော့ဘယ်နဲ့ကြောင်ပြောက်ပါလိမ့်မလို့ဆိုတော့သူ့ဝန်ထဲကကိလေသာတွေကဖြောက်ထားတာလို့ဆိုချက်တယ်ဘယ်နဲ့ဆိုကြပါခိလေသာတွေကြောင့်ပျောက်ကုန်ဒီကဓမ္မတွေလူရှင်တွေကပဲရေရေဦးကြီးပြေဟာသူသွားကတ်တဲ့အခါကြောင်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 တဲ့ဥဒ္ဒံသာထွက်တဲ့ရေသာမပါလာတော့ဒီကဓမ္မတွေလူရှင်တွေကဘာဖြစ်နေတော့သေပြီကြာကြာမှဘာလူရှင်တွေကပြိတ္တာဖြစ်နေတယ်ဆိုတော့ရှင်းညာဟာဒါဘယ်လိုကရေဦးရေကောင်လုံးပါလိမ့်မလို့ဆိုတော့ဝန်ထဲရှိတဲ့ကိလေသာကလုံးလိုက်တာအမိုက်တဲ့ကိလေသာတွေကလှုပ်လိုက်တယ်ဆိုတော့မရှင်းသေးဘူးလားရှင်းပါဘူး။ဒါနဲ့ရေကားလို့မရတာနဲ့သူကညီးလုံးထုတ်တယ်တဲ့ဥက္ကမောင်ကြီးနော်။အော်ရဟမြမရွာတဲ့ဆွမ်းခံစားမြို့တဲ့ဆွမ်းခံစားပြီးကိုကြောင့်ကိုအသင်္နာသနာဖို့ဆိုတဲ့ရေလေးမှပြည့်အောင်ခတ်မထားဘူးလို့ဆိုပြီးသူကညီးလုံးထုတ်လိုက်တော့ရန်တာကဘေးနားမှာသင်္ကန်းချုပ်နေတာနဲ့ဒီလူပဲနဲ့လူပါလိမ့်မလို့နာရီကားတဲ့ဇမနကပဲရေဦးတွေပြည့်ခတ်ထားတယ်အခုရေမရှိဘူးလို့ပြောတယ်ဆိုပြီးငါသွားကြည့်ပါဦးမငါရေဦးကပေါက်လို့လားအဆိုင်တန်လို့လားဆိုပြီးသွားကြည့်တဲ့ခါတကယ်တစ်တူကိုမြတ်ရှိတို့ဥဇာရင်တို့ရေဦးအပြည့်ပဲဘယ်နဲ့ဖြစ်သွားတကယ်ကမှလေဥဇာရှင်သွားကြည့်တော့ဘယ်နဲ့ဖြစ်ခေါင်းကအကုသိုလ်တွေသူမုံစောလောက်ထားတဲ့အကုသိုလ်တွေကြောင့်ရေကပြောင်းကိလေသာတ္တိပေါ်ကြလားကိလေသာတ္တိဆိုတာဓမ္မတွေမတည်ခင်ကျိုးပေးတယ်ဆိုတော့ဒီလိုရှိရင်ပြင်ဆိုဝယ်ရရှိသေးရဲ့လားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာလည်းငယ်ရင်ကတည်းကမသိခဲ့ကြတော့လောကျင်လောကတဲ့လောဘဒေါသမောဟအလုပ်တွေကမရှိကြပါဘူးလား
အဲ့ဒီကံတွေကိုလည်းဒကာဓမ္မတို့ဥအသိဉာဏ်နဲ့ဆောက်ကြလို့ရှိရင်ရပါသေးတယ်အချိန်ရှိပါသေးတယ်ဆိုတာဘုန်းကြီးကဒါပြောလို့လို့ဒီဝိတုထုတ်လာပါတယ်သဘောပါကြနားလေရဟန္တာကဒီဒကာလာလာလာခဏရေးချမ်းသေးတယ်မုတ်ဆိုးခေါ်လိုက်နားလေရဟန္တာကရေးခွန်းနဲ့ရေးကောခတ်ပြီးဒကာလာပေးလိုက်တော့ဒကာသေးတော့ဟာချာတယ်နော်အဲ့ဒီတည်းမှာသူအကုသိုလ်ကံဩမသေးခင်ပဲကျိုးပင်းနေပါဘောလားငါဒီကားလို့ရှင်မသေးခင်ကလူပိတ်တာဖြစ်နေပါဘောလားလို့သူဟာသူသံဝေကရသူဟာသူသံဝေကရပြီလားရှင်ဗျာတပည့်တော်ဖြစ်တဲဆိုးပါလားဗျာရှင်လည်းကြောက်ပြီးတော့ရေတော့ပါတယ်ပြီးတော့ကိုရင်ကတ်တဲ့အခါရေဟိုကကြောင်းကြောင်းကြောင်းမြည်ပြီးကြလာရေမရှိတဲ့တန်တွေထွက်နေရေကိုမရှိပါဘူးတပည့်တော်ပြည့်ဟာအမှန်တရားနေပါဘောလားဆိုတော့ဒါမကိုသူ့ဟာသူရိတ်နေသူ့ဟာသူရိတ်နေတော့ရှင်မြတ်ကပြိပင်စိတ္တနိုင်တဲ့တရားသူတရားမြတ်များရှိပါရဲ့လားဟာတကားရှိတာဘောဗျာဓမ္မတွေရှိတယ်တောင်းခံရမရှိဘူးတောင်းခံရအဲဒီမှာလည်းဗျာဓမ္မတွေကိုယ်သားရမေးရှိပါရဲ့နဲ့လှုပ်လာတဲ့အခုသူတွေကပြိစ္ဆာသမုပ္ပါနဲ့ပြလိုက်တဲ့အခါကျတော့ဥက္ကမောင်းမျက်လုံးတစ်ခါဖွင့်လိုက်ရင်တဏှာဥပါရံကံနာရကံနာထောင်လိုက်လို့ရှင်တဏှာဥပါရံကံစုထားလိုက်တယ်နဲရတာကြာအဲ့ဒါကြီးရှိပြီးသားဖြစ်နေတော့ကျွတ်တော့လည်းဖွင့်ငါလို့ရေကံပြောက်သေးတာပဲအကုသိုလ်ကံကတော့ရှိတယ်ဆိုတာအားလုံးတရားတော်လုံးယုံကြည်ကြပါဘယ်ယုံကြည်ကြပါတော့ယုံကြည်ကြပါတော့ဒါနဲ့ရန်တာသွားလျှောက်တယ်ရှင်ဗျာကြီးတော်အကုသိုလ်သိပ်ပြည့်ကြီးတယ်ဗျာလူချင်းစိတ်ကရိုးရေးပြည့်ရေးပြောက်ပါပါလေဆိုတော့အမှန်တန်ဆိုးရပါလေဗျာတပည့်တော်ကဲမဲ့ရင်တရားလေးရှိရင်ဖြင့်တပည့်တော်အထုတ်ချင်ပါလေဆိုပြီးကလာပြောတယ်ဒကာရန်သင်္ကန်းမို့မလားရန်တာကမေးလိုက်ဝတ်ပါမယ်ဗျာဆိုပြီးကလာဘုဘီကလာတရားထုတ်ခိုင်းလိုက်တယ်မတော်နိုင်တော့မောင်ကိုတော့နော်တရားထုတ်ခိုင်းလိုက်တဲ့အခါမှာသူကဒကာဓမ္မတရားတွေမပေါ်လာဘဲနဲ့ခန္ဓာကိုယ်ကအနိစ္စအချက်တွေမပေါ်လာဒုက္ခသစ္စာတွေမပေါ်လာဘဲနဲ့ကုက္ကုစတွေပေါ်လာတယ်ကုက္ကုစဆိုတာဒီကပြီးတော့သူစိတ်မကောင်းတဲ့တရားတွေတွေးမိနော်မပြုလိုက်ရသေးတဲ့သူစိတ်တရားတွေငါအကုသိုလ်တွေတော့လုပ်ပြီးပြီကုသိုလ်ကတော့ငါမရှိသေးပါလားဟာဒီနေ့ချက်ဒီပဲမတော်နိုင်တော့မောင်ကိုတို့လာနေပါဗျာတရားဖြစ်ဖြစ်ဒိဋ္ဌိအချက်ဒုက္ခအချက်အနတ္တအချက်ဒုက္ခဒိဋ္ဌိအချက်လည်းဒီမြင်ပါရဲ့လားမြင်ပါဗျာသူစိတ်ကသူ့နှိမ့်ချနေပြီဓဃာဓမ္မလူတို့ကနှိမ့်ချနေအဲ့ဒါကုက္ကုစလို့ခေါ်တော့နော်ဓဃာဓမ္မတို့ဘာခေါ်ပါလဲကုက္ကုစဆိုတာပြုပြီးသားမကောင်းမှုတွေတွေးမပြုရသေးတဲ့ကုသိုလ်တွေလည်းမပြုရသေးလို့ခက်သေးဆိုတဲ့အသွားကလာနေအောင်ကိုဘယ်နဲ့ချက်ပါလဲပြုရသေးတဲ့လူစိတ်တွေလည်းပြုရပြီလို့ပွားနေခြင်းမပြုရသေးတဲ့ကုသိုလ်ဓမ္မတွေလည်းမပြုရသေးလို့ခက်နေခြင်းကုက္ကုစဖြစ်နော်ကုက္ကုစဘယ်နဲ့ချက်ပါလဲနေရာတော့နှစ်ချက်တော့ပြုရတဲ့လူစိတ်တွေအတွက်လည်းသူ့မှာဘောကမသိလို့လုပ်ခဲ့တာတည်းတဲဆိုးပါလားဆိုပြီးကုက္ကုစချက်ဖြစ်လိုက်ကုသိုလ်တရားတွေတော့လည်းနားမှာဖြင့်အမထုတ်ရသေးလို့ခက်သေးတယ်ဆိုတော့ကုက္ကုစလည်းမဖြစ်လိုက်ဘူးအဲဒီကုက္ကုစတွေဖြစ်ပြီးဒီကရနေတော့နေသုံးရတိုင်းနဲ့တရားထုတ်လိုက်တာဥက္ကမောင်တို့တရားဖြစ်ပြဆိုတော့ခန္ဓာဤဝေဒနာဖြစ်ပြစိတ်ဖြစ်ပြယုတ်ဖြစ်ပြဆိုတော့အနိစ္စဝရသင်္ခါရအချက်လေဒီပေါ်ကုန်မပေါ်လာဘူးမှန်ပါဗျာဘာနှိမ့်ဆက်နေပါ့ဘေးသေးချာချာမှဗာဒကရမတို့ဘာနှိမ့်ဆက်နေကုက္ကုစဆိုတာသုံးပါရှိအောင်ပြောပါမယ်ဒကာဓမ္မတို့ပြုပြီးသားအမှုတွေပြန်အောင်ပြင်နေငါမားလို့ပြုခဲ့တာဒီဒါလည်းကုက္ကုစပဲနော်မပြုသေးရတဲ့ကုသိုလ်ဓမ္မတွေလည်းငါမပြုခဲ့ရလေခြင်းဆိုတာရောဒါဖြင့်ပြုပါပြီးတော့သူစိတ်မပြုလေရသေးတဲ့သူစိတ်တွေကိုအပန်းတလေဥပန်းနေတာကုက္ကုစလို့မှတ်လိုက်တယ်နော်ရှင်းရလားအဲ့ဒီကုက္ကုစကနှိမ့်ဆက်ပြီးဒီကရနေတော့ဩငါရိယန္တာကလည်းရိယန်ကိုယ်တော်ကြီးကလည်းငါသံဃာလို့သင်္ကန်းပေးပြီးသင်္ကန်းဝဲရတယ်တရားလည်းပေးတယ်ငါလည်းတရားမသင်လားငါလောက်တာဘုရားရှင်ငါကပြန်ပြီးပြိစိတ်နေတာကိုငါတော့ဖြင့်ကျွလန်းလွန်လန်းတော့မရှိပါဘူး
ဆိုပြီးတော့သမဏဝင်နေတာနဲ့ရှင်ပြာဖြစ်ကျင်တယ်လို့ဖြစ်ပါသေးတော့တပည့်တော်လူထွက်ခြင်းတယ်ဒကာဓမ္မတို့ဘာဖြစ်သွားလူထွက်ခြင်းတဲ့စိတ်ဖြစ်တရားမှအားထုတ်လို့မရတော့ပဲနော်တရားမှအားထုတ်လို့မရတော့လူထွက်ခြင်းတဲ့စိတ်ဖြစ်လာတဲ့ဆိုတာကိုရှင်းကြပါဦးကောင်းပြီကနေရန်တာကတော့ရင်းမိရှာဒကာရင်းလူထွက်ခြင်းလို့ရှင်မထွက်နိုင်အောင်ကွာဆိုပြီးကလာလည်းမသိသုံးသိတဲ့လောက်ရှိတယ်သဖန်သာဆိုတဲ့ဒကာဓမ္မတွေအစိထွက်တဲ့အသာဆိုတော့မြင်မှုကြပါလိမ့်မယ်နော်အဲ့ဒီသဖန်သာလည်းသိသုံးသိတဲ့ပုံပြီးတဲ့ကာလသူမိဖို့မိရင်မိကကလေးပေးပြီးကာလကဲမထွက်ခင်ဒါလေးမိလောင်ရှို့စမ်းกว่าအစိထွက်နေတဲ့သဖန်သာအစိုးရမတွန်းနိုင်တဲ့မောင်ကိုတို့ဘာနဲ့ရှို့ရှို့တောက်ဖို့တော့ခင်းတောက်ပါမတောက်နိုင်ဘူးကြာရန်တာလည်းသိဒါနဲ့ပဲဒကာဓမ္မတို့ဒေသအလုတ်တရားနဲ့ဖြတ်မယ်ဆိုတာကိုသတိထားပြီးနားထောင်တယ်နော်အလုတ်တရားဒါလောက်ပုဂ္ဂိုလ်ကဲနေတယ်ဆိုတဲ့ဥစ္စာခမည်းတော်ရှင်ရှားအောင်လို့ဘာရောက်ကြတာမှလာတာကိုပြောနေတယ်လို့မှတ်လိုက်စမ်းပါနော်ဒါကနဲ့ဒီတပန်းသာလဲသုံးကြည့်တဲ့စီးရီထွက်ဆိုရီပြည့်နေတာကိုဘုရားနိုင်မောင်ကိုလိုမိကမိจิตတွေနဲ့ရှုလို့လောင်းနိုင်ကြမင်းဒါနဲ့သူရမ်းတာသွားချက်တယ်။ရှင်ပြမင်းချို့လို့မလောင်ဘူးရည်ဆိုတွေကသိခဲ့တယ်။အေးအေးမလောင်ဘူးဆိုလို့ရှင်ခဏနေဘွာငါလာခဲ့မယ်ဆိုပြီးလာပြီ။ဈေးရဏကမြေနှချမ်းခွဲပြီးကလာအောက်မှာငရဲဟိုးတွေငရဲရင်းတွေငရဲခံပုံတွေကိုသူ့ဗာမြင်အောင်ဘိညာဉ်နဲ့ပြလိုက်ပါတယ်နော်။ပြလိုက်တော့အဲ့မှန်ကြောက်။ငရဲဆိုတော့တဲကြောက်ဆရာကောင်းတဲ့လူကြီးတစ်ခုပါလား။ဒါနဲ့သူရှိရင်ပဲမကောတော့မထွန်းလိုက်နဲ့ငရဲမီးလေးပိုးစိမ်မြူးကောင်လေးတော့ကြွားပြီးရန်တဲ့ကသူရှိရင်သွားယူလိုက်တယ်ငရဲ။လက်ညာလက်မနဲ့ညှပ်ပြီးသွားယူလိုက်။ဒီလိုခါကြည့်ကြည့်ဆိုပြီးခါတော့ပြတယ်။ဒီခေါင်းကလည်းသုံးစည်းတိုင်းလောက်ရှိတဲ့အစည်းတွေထွက်နေတဲ့အစိုးရဖြစ်နေတဲ့ဗန်းသားဘုံကြီးတဲ့ကိုထည့်လိုက်တာ။ကြားနေတဲ့ပင်လည်းအကုန်ပြာဖြစ်သွား။ငရဲမီးလေးပိုးစိမ်မြူးလောက်ကြားရတာအကုန်ပြာဖြစ်သွား။ဒါကဓမ္မရငရဲခါရှိကံလို့ဖြစ်ပါမလားအမတန်ပြန်နိုင်တယ်ဆိုတော့ပေါ်ကြအဲဒါခင်ဗျားတို့ကတော့ခပ်ပေါ်ပေါ်လေးသုံးဖို့ကျွတ်တော့မတတ်နိုင်ဘူးသားရဲ့ငရဲရှိွားရဲ့တော့မကျွေးလည်းမနေနိုင်မလုပ်လည်းမနေနိုင်ဘူးမလုပ်လည်းမနေနိုင်ဘူးရရရရောင်းလို့ဖြင့်မရောင်းနိုင်ဘူးထိုက်တန်တော့တဲ့ကျိုးစားရမှာပဲငရဲရောက်တဲ့ခါရှိခံရင်ပဲလို့ဒီလိုတော့မကြွားလိုက်ပါနဲ့ခါရှိရိုးလို့ပြိမဲ့လူရှိမဲ့လူမဟုတ်ပါဘူးအေးမခါကြီးရုပ်ပေးမယ်လို့ခင်ဗျားတို့ဝယ်ရည်ဘုရုကပေးမလို့မိတ်ဆွေတွေများရှိသေးလားမရှိပါဘူးသူ့လည်းဒုက္ခနဲ့ကိုယ်လည်းဒုက္ခနဲ့ပါအဲ့ဒါကြောင့်တရားဓမ္မတွေအပြောလွန်သလောက်နေရာမရတာတွေကရှိပြီးဒီကလာနေရတယ်ဆိုတာလည်းမှတ်လိုက်ကြပါဦးဗျာအဲ့ဒါနဲ့ဘုရားရှင်တို့ဥစ္စာရင်တို့ယန္တကကမင်းသိပလားငရဲမိဘူးအမမေဆွေမျိုးတွေမိတ်ဆွေသင်္ကတွေကိုငရဲမှာဟောင်းငါခံပြီးဒီကလာနေလိုက်တဲ့တော့ပြင်းနာတဲ့ငရဲမီးကြီးတဲမှာမင်းနေရတာမြင်မလားမြင်ပြီဆိုတော့မတွန်းနိုင်တော့မဟုတ်ဘူးလို့ကြောက်တယ်ကြောက်ဒကာဓမ္မတွေပါပြက်လားကြောက်လာတယ်နော်ဘုရားကကြောက်လာတဲ့အချိန်ကျတော့အရှင်ဘုရားဒါဖြင့်တပည့်တော်အမနာအမြင်အားဖြင့်လည်းအမနာကြောက်ပါပြီဒါကြောင့်ဒီတော့မထွက်တော့ဘူးခရားတရားမကျိုးစားတော့မယ်ဆိုပြီးဒီကလာကဲနေနေတရားရှင်ကျိုးစားပါမယ်ဆိုတော့ဟာကမေတ္တရာဖို့တရားဥပဒနာညာရှေ့သွားပြီမေတ္တရာဖို့တရားနဲ့ကျိုးစားရင်သိကြပြောက်တယ်ကွာမင်းမသွားရဘူးဆိုတော့ तू သွားမဲ့လမ်းကိုပြပြီးသားရှင်းကြလားသွားမဲ့လမ်းဥက္ကမသိကြပြီးသားလူလားမသိကြသေးတဲ့ပုဂ္ဂိုလ်လားအဲ့ဒီသိကြတာဖြတ်လို့ရစိတ်ချပါသိကြတာဖြတ်လို့ရပါတယ်ဆိုတော့ဒကာဓမ္မတွေဘာအငဲ့ကြရှိတယ်ဘုရားရာဟုဘုရားဟောတာကိုသလိုင်းနာကျင့်ကြံပြီးလုံးဝမကျွတ်တော့မှာဘာမှပူကြံမလို့ပါဘူး။ဒါကြောင့်ဒီကဓမ္မရှင်နဲ့ဒီဆရာဘုန်းကြီးရဲ့အချိန်မီသေးတယ်ဆိုတာမတော်နိုင်မောင်ကိုတို့တို့မှာကန့်ကောင်းတယ်။ဆိုလိုက်မဆိုလိုက်။အမတန်ဆိုလိုက်တယ်ဆိုတာဓမ္မရှင်ပေါ်ကြ။ခင်ဗျားတို့ကလည်းမသိနဲ့ဘုန်းကြီးကလည်းကျန်ရမမာရင်းနေရှိပြီးဒီကလည်းအသေးကမစိုးသေး။ဒီမှာလာတွေ့ကြတာဟုတ်တယ်။ဒီမှာလာတွေ့တဲ့အခါကျလို့ရှိရင်ဖြင့်ဓမ္မရှင်လုံးရင်ရတယ်ဆိုတဲ့အိဗယ်ရှင်းရလားဒါနဲ့ဒီရန်ကတခါတဲ့မက္ကန္တကုံမင်းကွာဒီပြလုံးတွေရှုကွာဥပဒနာလုံးလောက်ကွာဆိုပြီးပြေးလိုက်တဲ့ခါကြတော့ gain
မနက်ကငရေနဲ့ငါကိုရင်သွားမှာလေတေးကြပြီငရေမိပြင်းတာမုန်းလည်းကိုပုစင်းပြီလောက်ကသဲသုံးစီးတိုက်လောက်ရှိတဲ့တပန်းသားတွေပြောင်းသွားတယ်လည်းငါရှိတယ်တရားဝက်ကဲမဲ့ကြီးမဲ့လို့ရှိတယ်ဆိုပြီးဒီကာလရန်ကပြောတဲ့အတိုင်းခန္ဓာကိုယ်ဖြစ်ဖြစ်ရှုပြီးဒီကာလအိတ်ငိုက်မှဆိုလို့ကောင်းရုပ်ပြခွေကြီးများရေဆုပ်ပြီးဒီကာလမတွန်းနိုင်လို့မကိုတို့ဘုံမတန်းလိုက်သေးတစ်ရက်တစ်ရက်ကြာရင်နိုင်ပြီတဲ့ဖြစ်နိုင်မိတာမလာပါသေးနဲ့တော့နော်ခြေတော့မှာဂုံငင်းကြီးပြီးပြီးတကယ်ရေဆွတ်တာရေဆွတ်ပြီးအေးနေတော့မိုက်တဲ့စိတ်လာတယ်မအဲ့ဒီလိုလုပ်ပြီးတကယ်လားတကယ်လားအထုတ်လိုက်တာတကယ်ဓမ္မတို့ဖြစ်ပြမြင်နေဖြစ်ပြမုံနေဖြစ်ပြသုံးတယ်ဆိုတော့တင့်နာမသောတာပန်တည်နောက်နင့်နာမတကယ်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြသုံးဆိုတော့ဒါရဂန္တိကံနောက်ကြတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြသုံးဆိုတော့အနာဂတ်တည်တကယ်ဓမ္မတို့လုပ်လိုက်ပြန်တော့သူ့လောက်ပြည့်ကြီးတဲ့ပုဂ္ဂိုလ်ဒီထက်မှတယောက်မှပါပါဘုန်းကြီးတရားဓမ္မတွေမှာတစ်သက်လုံးမှုဆိုလို့စားတယ်လို့မပါပါဘူးမပါကြပါဘူးလေအဲ့ဒါအနာဂံဒီတော့တခါလေသူဒီကားလို့ဆိုရင်အမှန်တန်ဝမ်းမြောက်ဝမ်းသာရှိပြီးကြတာသူ့အတွက်ငရေမင်းနဲ့ငရေဟိုးတွေအခုပြောပါရှာတရားဓမ္မတွေအဲ့ဒါသူ့ရဲ့တခါတော့အန္တံမလာပပုံဆိုင်ယံသီသေနာဒါယရှင်ကမိတ်ပတ္တုမိတတ္တိယဒနာအယနုဘာဝအာနိတာဆိုတဲ့အတိုင်းပဲတဲ့ငါတော်ရည်ကိုယ်ကိုချုပ်ပြီးတကယ်လားတရားထုတ်လိုက်တာနဲ့ကွာခုအနာဂတ်ပြီးပါတယ်များလို့လည်းသာနာတော့လုံးမယ်ရှင်ဖြင့်ကျွေးအောင်နေပြေးပါလိမ့်မယ်ဆိုတဲ့ဥစ္စာသိကြပါလိမ့်မယ်ကျွေးအောင်နေပဲနော်ကျွေးအောင်နေတရားဓမ္မတွေဆော့ပြောက်ပါလိမ့်မယ်ဆိုတာဥက္ကမောအငယ်ကြရှိသေးလားဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကျွေးလို့ဆော့ဆော့လုပ်ပါလို့ဘုန်းကြီးတိုက်တွန်းဖို့မလိုဘူးကိုအဟုသူတွေကမွေးတွေကဘာမှမသိဘဲနဲ့လာခဲ့တယ်စေစုံနေဆောင်သူရဲ့အမျိုးမျိုးအတင်းတွေပြောရဟဲ့ဒါရီဟာဘာဆိုကြမလို့မေးလို့ရှင်အခုလိုမှဘာဆိုရရှိသေးလဲအဲ့ဒါတွေကတဏှာဥပါဒံကံဖြစ်နေမလားဘူးလားဘောဓကောကပရိဓမ္မဝိဇ္ဇာသင်္ခါရဖြစ်နေရောကံပရိစ္ဆသမုပ္ပါဒီအပြင်ကံလေစုထားလိုက်တာတဏှာဥပါဒံတွေကကံလေစုထားလိုက်တာမတော်နိုင်လို့ဘောင်ကိုယ်လို့နည်းလာကွာအဲ့ဒါဒီတဏှာထားလိုက်တယ်စုထားတဲ့တဏှာကံလေစုထားတာမကောင်းတဲ့ကံလေစုဝုတ်ကိုလေရတဲ့ကံလေလည်းစုထားတာဒိဋ္ဌနာတရားလို့လည်းလို့ရှင်ကံလေဘာဟောတိကံမဖြစ်ရဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့ယနေ့ဟောမယ့်တရားတွေလူမိုက်တဲ့လူတွေမှာထူးခြားတာဟောပြီးကြလားခမားတို့ကိုအပြစ်တွေအကုန်ပြောက်ပြီးကြလားကဲမဲ့ယူမယ့်တရားမဟုတ်ကဲယူစရာကိုကိုကကိုပဲဖြစ်အောင်လုပ်ထားပါကဲယူမယ့်တရားကိုဝင်ပြအောင်လုပ်တာပါပေါ့ပေါ့မနာပါနဲ့လို့တိပြလိုက်တယ်နော်ဒီထဲမှာဓဃာရမတွေအာလုံးရေးချာတွေပဲလို့ဘုန်းကြီးစိတ်ထဲမှာလည်းထားတယ်အာလုံးသိစေချင်တာပဲအာလုံးမဒီကံတွေကပြောက်စေချင်တာပဲဆိုတော့ကံပြောက်တဲ့စေရှိသေးတယ်ဆိုတာကိုသိရပါတယ်မှန်ပါပါအဲ့တော့ကံပြောက်တဲ့စေရှိသေးတယ်ဆိုတာသိရတော့ဒီကံပါနဲ့ဖြောင်းမယ်ဆိုတော့မင်းနဲ့ဖြောင်းမယ်ဒီကံပါနဲ့ဖြောင်းမင်းနဲ့ဖြောင်းမယ်ဆိုတော့ဝိပဿနာမဲ့ဆိုရင်လည်းသူလည်းဖြောင်းနိုင်တာလောကုတ္တရာမဲ့ဆိုရင်အမြစ်ပါဖြောင်းနိုင်တယ်ဆိုတော့ဩအငယ်ကြံရှိပါလားဝိပဿနာရှင်သေးသွားတဲ့ကိစ္စမရှိဘူးသဘောကျလားအာတကာရသောတာပတိမဲ့ဆိုက်သွားတယ်ဆိုလို့ရှိရင်လည်းပြီးတာကျွေးအောင်လေပြန်နေကြအကုန်ပြောက်ပါနောင်မဲ့ကံကျိုးစစ်တွေကလာသေးဟောဗျာဖြင့်ဓမ္မတို့ဒီတရားတွေကျိုးအောင်ကျိုးစစ်ပြောက်တဲ့တရားဖြစ်လေသောကြောင့်ငါတို့ကျိုးအောင်ကသေချာတဲ့ကျိုးစစ်ကလည်းသံဃာရှင်ကျိုးစစ်ကတရားမှဆိုတာရောမသေချာကြဘူးလားအဲ့တော့သေချာနေသည်ဖြစ်လေသောကြောင့်ဟောကျိုးအောင်နဲ့ပြောက်ကျိုးစစ်လည်းဓမ္မတွေမပေါ်လာလို့ရှိရင်ဖြင့်လုတ်ထိုက်တဲ့တရားပဲဟိဘယ်နဲ့ဆိုကြလုတ်ခဲ့တဲ့တရားကိုခမင်းတို့သာယတမေစုပါရေးကြောင့်ကိုကျွေးကိုခန္ဓာနဲ့ဆက်ရပါကိုညာနဲ့ဆက်ပါဘယ်လိုမှားပါလိမ့်ခန္ဓာနဲ့ဆက်ရငရေသွားတော့ခန္ဓာကြီးနဲ့သွားခံရမှာကိုအဲ့တော့ခန္ဓာနဲ့ဆက်ရမှာကိုအခုဘာနဲ့ဆက်ရညာနဲ့ဆက်လိုက်တော့မတွန်းလိုက်တော့မောင်ကိုတို့ပြီးမတော့ဖွင့်ရပုံပေါ်ပါနော်ကဲတခါသူသူတင်ကြတော့မနေ့ကပြောခဲ့တဲ့တိုင်အင်္ဂလိပ်မှာလည်းလူကောင်းများဆိုတတ်တဲ့ကံကြီးတွေကနည်းတယ်လားနည်းပါဘူးတိရစ္ဆာန်တတ်တဲ့ကံလူတတ်တဲ့ကံတော့ကြီးတာမဟုတ်ဘူးအဲ့ဒါကြောင့်မှမဲ့နဲ့ဖြောက်လိုက်တော့ဘယ်နဲ့နေကြ
ရောက်သွားတယ်ဆိုတာမသိကြဘူးလား။ဟောမုဆိုးသားသမီး9ယောက်ကြီးဒီမှာ9ယောက်ရောနိုင်ငံသား9ယောက်ရောတသက်လုံးမုဆိုးလို့စားရတယ်။မင်းနဲ့ပြောက်လိုက်တော့ဘယ်နဲ့နေကြ။ဟောပြောက်တာကြီးပဲဆိုတော့ဖြင့်တဲချက်ပါလားဒီတရားတို့အကိုရာရှိမဖြစ်ပြအောင်လုံးဝတော်တော့မယ်။နေလည်းပေးနေပြီဟာဆိုပြီးဒီကရာဥက္ကမောင်းပါမအာငင်နဲ့လုံးမဲ့တာစိတ်ကြီး။မှန်ပါပါဗျာ။ဒီကရမတွေဘယ်လိုစိတ်ကူးရမလဲ။အဲ့တော့လုံးမဲ့စိတ်ကူးတော့ဘုန်းကြီးကဒကာရမတို့ခမည်းတော်ပါလေတိုက်တွန်းပါတယ်နော်တိုက်တွန်းတာလေကိုယ်ဝိတ်တိုက်တွန်းတယ်လို့မယူပါနဲ့အပန်းပြောတယ်လို့ပဲယူပါတော့နော်ခမည်းတော်ခန္ဓာကိုယ်လေးကမွေးလာတယ်ပရမမွေးတာသစ်ပင်လေးလို့ပါသစ်ပင်လေးအောင်ပေါ့ဆရဲကူကကိုင်းလာတယ်ချင်းဒီသစ်ပင်တော့ဒကာရမတို့မြေပေါ်ပြန်ရောက်လာတော့မယ်ဒီညွန့်နေမရောက်ဘူးပေါက်ကြရဘယ်လိုပေါက်ကဲပေါက်တော့ဒီနေရာလဲဒီနေရာမှာလဲပေါ်တော့တွေ့ရတော့မယ်ဆိုတာမသေးကြလားသိပါပါဒီမှာလည်းခန္ဓာကိုယ်မွေးလာတယ်သိရဘူးပြင်းခန္ဓာကိုယ်ကဘယ်လိုပြင်းအခုတရားကနိုင်နိုင်ပြင်းတယ်သိပါပါတရားကနာရမှာကိုယ်ကနေနေတော့လေဩမယောသိခင်မင်းတို့တရားနာနေတာဘူးဆိုနိုင်ရဘယ်လိုဆိုနိုင်ရမရောက်သေးခင်တရားနာနေကြတာဖြစ်နေတော့ဩမင်းတို့ကတော့ပြန်မင်းမျိုးဘုံဘုံအပင်နေကြဘာလို့ငါပြောကြတော့ဘာလို့ငါဆိုတော့မင်းတို့ကခန္ဓာကိုယ်လုံးမေးတာမဟုတ်ဘူးတဏှာကိုင်းရတာတခါတည်းကျွန်တော်ကျွန်တော်တပောက်ပြီပြီသွားပြီးလုံနေတာပဲခန္ဓာကိုယ်ခင်ဗျားဘယ်တော့နေမှာတော့ငါကဘယ်တော့နေမယ်လို့သူပြောတော့မပြောဘူးလို့မပြောဘူးတဲ့ဒီမှာမင်းတို့ကတဏှာကိုင်းရနဲ့ပဲကြောက်ပြီးဒီကလာလှုပ်ချင်တာလှုပ်ကြောင်းနေတာရောင်းဝင်နေတာဝဲဆိုပြီးဒီကလာနေကြတော့ဘုန်းကြီးပြောလို့တကခန္ဓာကိုယ်ကကိုင်းပေါက်တာဟဲ့သူမလေးတွေကစပြေးလာတာအယောက်တုတ်ကမရောက်သေးလို့ရှင်သူအပြေးရပ်ပါမယ်မရပါဘူးသူ့လူကလည်းအခုထိုင်ရင်တော့ဘာလို့နေလဲထိုင်ရင်တော့တုတ်ကပြေးရတယ်ခင်ဗျားတို့ဘယ်များပြေးနေဩထိုင်ရင်တော့ဗျာဓမ္မဆိုင်တော့ဓမ္မမဆိုင်ရင်တော့တုတ်ကနဲ့နေတယ်မနေဘူးလားဓမ္မစာပြီးတဲ့အချိန်နဲ့ရေတော့တဲ့အချိန်နဲ့ကဘုရားသုတ်သန်နေရေတော့ပြီးကလည်းအေကံစိရိကံဝင်တဲ့ပြီးစိရိတော့တဲ့အချိန်နဲ့ဘုရားနေဘောရေဓမ္မကလည်းကိုရရပြီးရှိလို့ရကြပါရဲ့လားလို့မေးမှန်းပြောဘောတော့မရတဲ့ခန္ဓာကိုယ်ကြီးအဲ့တော့သူကမရတော့ဘယ်မောင်မင်းကြီးခန္ဓာကိုယ်သုတ်သန်မရောက်ခင်လေကျုပ်ဒီအတင်းကျိုးစားမှတော်တော့မယ်ဆိုတဲ့စိတ်ကလေးမွေးစားမှာတုတ်တာမရောက်ခင်သူကတော့အပြည့်လို့ရမှာမဟုတ်ပါဘူးဒီထဲကမရရဆွဲရတာပဲဥက္ကမောင်ရဲ့သူပြေးတာကတော့ရပ်ပါအဲဒီချုပ်မှာမွေးပြီးသေးသွားတာလေကိုင်းပေါ့လို့ကိုင်းလို့ပဲမြေပေါ်ရောက်သွားတာပဲအဲဒီတော့ဒကာရမတို့အချိန်လေးနဲ့လေးပြန်သေးတဲ့အိဗယ်ခင်ဗျားတို့ကျွတ်တို့မှာရှိနေသေးတယ်ဆိုတာသဘောပါကြအဲ့ဒီအချိန်လေးထဲမှာအမေလေးကစားရမယ့်အလုပ်ကိုနင်းနေစားလို့တော်ပါမလားခန္ဓာကအပြေးသွားတယ်ကျွတ်တို့ကနင်းနေလုံးမယ်ဆိုလို့တော်ပါလားတော်ပါပါခန္ဓာကဘယ်လိုလဲခန္ဓာကတုတ်တန်သွားတာအပြေးသွားကျွတ်တို့ကတနည်းနည်းလုံးမယ်ဆိုတာကနေသဘောကျလားခန္ဓာကတော့ကျွတ်တို့လုံးကနင်းနေလို့ရှိရင်အသေးဥယျေဒကာမတို့လူရင်းနောက်ကျသွားပါလိမ့်မယ်ဘယ်လိုပါလဲအဲ့ဒါလူတိုင်းကိုတတိပြောရတယ်ကာရမတော်မဟိမပေါင်းမရေကုန်ပေါင်းမအစအစ်ကြီးဒီမတော်ဘူးမြည်ဒီမရှိလို့ဒါလေးပါးစွာနဲ့ပဲတိုက်တွန်းလိုက်ပါလေခန္ဓာကအပြေးရကြပါလားခင်ဗျားတို့အလုပ်ကတော့နေနေဘုရားကဲမဲ့ရင်မဲ့တရားကြတော့မတော်နိုင်မကိုရိုးပဲနေကြတယ်အော်မင်းတို့ပြေးသွားတယ်ဥစ္စာမင်းတို့ကနေနေဆိုရင်ကိုယူနေပါလိမ့်မယ်ဆိုတဲ့မဆိုတဲ့ခန္ဓာကပြေးသွားနေဆိုတာသူကအသေးစီပြေးသွားနေတာကိုကအသေးလုံးမှတရားလုံးအပေလုံးမှတရားလုံးနေတာခံနေနေဆိုရင်အပြေးနဲ့နေဆိုလို့ရှိရင်နေကကိုယူနေလိမ့်မယ်မနေကြပါဘူးလားဟာဒါဘုန်းကြီးကတိုက်တွန်းတာလားခန္ဓာဖြစ်စဉ်ကိုပြောတာလားခန္ဓာဖြစ်စဉ်ကိုပြောတဲ့သဘောကိုလည်းဒဂရမရေယနေ့သိရပါပြီထိုးရလို့သိရတဲ့တွေ့တဲ့ဘုန်းကြီးဒဂရမရေမှာခန္ဓာပြေးသွားတဲ့ဘုသူတော်ကောင်းလောက်ကနှင်းနေကြမယ်ဆိုရင်ဖြင့်ဒ
ဒါကတော့မတော့အသေးကဥရေညာကနောက်ကြသွားပါလိမ့်မယ်အသေးကညာကဒါပြန်ကဲမဲ့လူကနောက်ကြဟုတ်လားအသေးကစောင်းနေတယ်ဆိုတော့ဆောင်းကနောက်ကြပြီးကလာလူမအသေးစောင်းနေရင်ဖြင့်ကိုယူနေဘူးမဆိုရဘူးလားအဲ့ဒီလိုဖြစ်မဲ့ပုံစံတွေခင်ဗျားတို့ဘာရေးကြောင်လဲဖြစ်နေတာတည်းသမီးရေးကြောင်ပစ္စည်းရေးကြောင်အဲ့ဘယ်နဲ့ရသေးဥပါလိမ့်မယ်။ဘယ်တော့ရင်ဘယ်နဲ့ဆိုကြမလဲ။ကဲဒီကားကမှအသေးဥပါလိမ့်မယ်ဆိုတော့ခန္ဓာကိုယ်ကရက်လို့ရရဲ့လား။မရပါဘူး။အေးဘယ်လိုရင်ကဟောဟောမယုံရနဲ့ခန္ဓာကိုယ်ကသူလန်းသူပြေးတာနော်။သူလန်းသူပြေးတာ။ရှင်းကြ။ဒီလန်းပြေးတော့ပြေးနေတာပဲကိုယ်ကနားမလဲပါမယ်နဲ့ဒီရှောင်းသမားကောင်းတွေကြီးကနိနာမီပဲနဲ့အလကားပြေးနေပြန်လို့ရှိရင်လေအင်းသုံးမကြပြန်သဘောကြအလကားကြီးနေလားသံမီလေးဖြစ်နေပြန်လေဆိုတော့ပေါ်ရအဲ့ဒါကြောင့်ယနေ့ဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတွေခြေဘက်မှာတိုက်တွန်းလို့ပြောနေတော့ဒီတိုက်တွန်းတဲ့သဘောကိုလည်းခင်ဗျားတို့ခန္ဓာကိုယ်ဖြစ်စဉ်ကတားလို့ရတယ်ဆိုတော့လည်းခုနကဝိတုကတက်တေခံသွားပြီဒီတဲ့တားလို့ရတာလုံးဝမယ်ဆိုရင်မှကြနဲ့ဖင်းနိုင်နေလို့ရှိရင်လည်းအသေးဥပါလိမ့်မယ်ဆိုတော့စကားမကုန်သေးဘူးလားအဲ့ဒါဒကာဓမ္မတို့အသေးဥမာနဲ့ကိုယ်ခံရလို့လုံမာနဲ့ဘယ်ဟာရှိထားကြရအောင်လို့အပြောနဲ့ပြီးကြပါမလားမပြီးပါဘူးဆိုတော့သိကြရဒါဖြင့်ဝန်းထဲကဆောက်တဲ့ငရေဟိုငရေရင်းတွေကိုဝန်းထဲကနေကျင်းပြပါစို့တော့ဆိုတာကသဘောကျငရေတွေပဲကတိဆောက်ဝန်းထဲအခုပြိလိုက်တာတွေကတိဆောက်လိုက်နဘုံနေသွားပြီကဘယ်လိုကမကဆောက်ကြလုံးမလို့ရှင်ဝန်ထဲမှာရှိတဲ့ကုသိုလ်ကနေသွားတိဆောက်တာပဲဘယ်လိုကတိဆောက်လို့သဘောပါဒါဖြင့်ငရဲတွေကတိဆောက်တယ်ဆိုတာသိကြပါလားဒါဖြင့်ဒီကနေပြီးကလာငရဲတွေငရဲဟုတ်သိငရဲမင်းညင်ကိုရမရဟောမက်တာရအောင်လို့တရားဓမ္မကသိကြတယ်ရှင်းမလားဒါကြောင့်ခင်ဗျားတို့အလုတ်တရားရေးရှိတယ်အလုတ်တရားရေးကြည့်ပါလေဆိုတာယနေ့ဘုဂကုံငယ်ပေါ်အောင်လို့ပဲပေါ်ပြောနေပါလေဆိုတာလည်းသိကြကြအဲဒီဓမ္မတို့အရင်စိတ်တွေကုန်ကြောက်နော်အရင်စိတ်တွေကပါဘူးတွတ်တော်ပြင်းနေနေပါသေးရဲ့ဆိုတယ်ဖြောက်ပြန်နေနေတာမနေနေတာပါဒါခန္ဓာကိုယ်ကအသေးသွားတာရက်ဆဲပါလေမရက်ဆဲတော့ကိုယ်ကတော်ကောင်းလို့ကတော့ပြန်ချိန်ရွေးရွေးနေကြအသေးသွားလိုက်ခြေတော်တော့မှန်ရလားအဲ့တော့သူကအပြည့်အစံသလောက်ကျွတ်တော့ကဂိုင်းဒါပြမင်းအမင်းဥတော့ဖြင့်ငါမခံနိုင်ဘူးငါမှကျွေးတယ်ခင်ရှင်လေကျွေးဆက်တယ်ကရင်ဥကမကွာသေးပြီးမှဆင်သွားရုံပဲရှိတော့တယ်ကျွေးဆက်တဲ့အလုပ်ကိုတခါရင်ဇာသိန်းတဲ့အလုပ်ကိုအပေဇာသိန်းတဲ့အလုပ်ကိုငါရင်မိအောင်လုပ်ပါတော့မယ်ဆိုပြီးဒကာရမတွေယနေ့လုပ်ဖြောင်လုပ်ပါဒါကိုလေးနဲ့ဆိုတိုက်တွန်းတယ်နော်ရှင်းပြီနော်ဂိုင်းဒါပြမနေ့ကတရားကိုဒကာရမတွေဆက်ကြပါဘူးအာရပြခရီးဆိုင်ပြီးနားထောင်ပါဘုရားခင်ကိုရမေကြီးသာဝတိပြည်ရေရမကျောင်းမှာတရင်သုံးနေတော့ရန်နေမေးလိုက်ရန်နေလူမိုင်းနေလူတွေမှာဘာထူးကြုံกว่าမေးလိုက်နော်လူမိုင်းနေလူတွေမှာဘာထူးကြဲกว่าလို့မေးတဲ့အခါရှင်ဘုရားတပည့်တို့ကရှင်ဘုရားကလည်းပွင့်ကြရှင်ဘုရားဖြစ်ဘုရားဖြစ်မှာတပည့်တို့ကရှင်ဘုရားဤအိဘိကုရန်နေအရှင်ဘုရားဓမ္မတရဂုံရရရန်နေဘုမရှင်ဗျာပေါ်မှတပည့်တော်တွေကပေါ်ရတဲ့ပုံစံတွေဖြစ်နေပါလေ။ဒါကြောင့်လူမိုင်းတဲ့လူတွေမှာဘာထူးတယ်ဆိုတဲ့တရားတွေကိုလည်းတပည့်တော်ကတ္တဗဗျာလက်ထက်ကွဲလာလိုက်တာကုရတိဒီတရားတွေကဘယ်သူမှမသိကြပါဘူး။ရှင်ဗျာပေါ်မှပဲဖရာရဲ့လို့ပေါ်လာမှတရားကလည်းအခုအစ်စ်ပေါ်တော့ကွဲလာတာကြာခြင်းကြောင့်လည်းကောင်းတပည့်တော်တွေအဝိဇ္ဇာထူထပ်သောကြောင့်လည်းကောင်းလူမိုင်းတဲ့လူတွေမှာဘာထူးတယ်ဆိုတာမသိပါဘူးဗျာ။ရှင်ဗျာပြောမှဟောမှသိရမယ်ပုံစံတွေဖြစ်ပါလေ။ရန်တွေကရန်တွေကနော်အေးဒါပြမင်းတို့သေချာနားထောင်ကြကွာသေသေးချာချာနားထောင်ကြကွာလူမိုင်းနဲ့လူတွေမှာချူးပုံငါသေသေးချာချာရှင်းပြမယ်ဆိုပြီးကလာလာဘုံမှာတူညာတော့လဲသွားဘုံမတူဘူးကွာလာဘုံမှာသွားဘုံကြဩလူမိုင်းနဲ့လူတွေမှာဘယ်လိုများချူးချပါလိမ့်ဩတရားတော်မှလေသိခုတန်တာပဲလာဘုံမှာတူညာတော့လေသွားဘုံမှာမတူဘူးတဲ့ဘယ်နဲ့လဲတရားတော်မှလူ
ိုင်းတဲ့လူတွေမှာထူးခြားတယ်လေလူမိုင်းတဲ့လူတွေမှာပဲလို့ထူးခြားတယ်ဆိုတာလာဘုံမှာတူညာကြလားသွားဘုံမှာမတူဘူးกว่าဆိုတော့ရှင်းသေးဘူးတော်တော်ပုံစံချပြီးဒီကဓမ္မတွေပြပါဦးမယ်ဘတ်တဝါစဝိဇ္ဇာတနာကဒီကဓမ္မတွေဘတ်တဝါစဝိဇ္ဇာတနာကြောင့်ဝိဇ္ဇာတနာဆိုတာကြောင့်ဒီကဓမ္မတို့အာဝိဇ္ဇာအဝိဇ္ဇာပစ္စယသင်္ခါရကြောင့်ခန္ဓာ၅ပါးဆိုတဲ့ဝိညာဉ်ကြီးမဖြစ်ဘူးလားမသိတဲ့ဝိဇ္ဇာကြောင့်ပြုပြုမှုသင်္ခါရကြောင့်သင်္ခါရပစ္စယဝိညာဏဆိုတော့ပစ္စုပန်ခန္ဓာ၅ပါးကြီးပေါ်လာမပေါ်ဘူးလားဒါကအတိတ်ကြောင့်ထားပါတော့ဝိဇ္ဇာသင်္ခါရအတိတ်ကြောင့်ထားလိုက်ပါတော့နော်ဒါလူလိမ္မာလဲအဝိဇ္ဇာသင်္ခါရကြောင့်ဝိညာဏယောက္ခရဏဖသဝေဒနာပေါ်လာပါပါဝိညာဉ်ဉာဏ်သရဏဖသဝေဒနာဆိုတော့ခန္ဓာ၅ပါးမပြည့်သေးဘူးလားပြည့်ပြီနော်ဒါလူလိမ္မာမှာလည်းဒကာဓမ္မတို့ဝိညာဉ်သင်္ခါရကြောင့်ခန္ဓာ၅ပါးဖြစ်တယ်ဘာကြဲကဲလူမိုက်မှာလည်းကြည့်လိုက်တော့ဝိညာဉ်သင်္ခါရကြောင့်ပဲတဲ့ဒကာဓမ္မတို့ခန္ဓာ၅ပါးပဲပြန်ဖြစ်တယ်လာဘုံမှာတူတူပါထူးကြတယ်ဝိညာဉ်သင်္ခါရကောင်းဆောင်လာတယ်ပေါ်ကြအာလူမိုက်ပါလေဝိဇ္ဇာသင်္ခါရကြောင့်ဘာဖြစ်ပါလဲအင်းကမ္မကဘာဖြစ်တယ်ဆိုတော့မရဏမောင်ကိုယ်တော်အမြင်အဖြစ်ရှင်းပါပြီကွာလူလိမ္မာမှာလည်းခန္ဓာ၅ပါးဖြစ်တာပဲတဲ့လူလိုက်လူမိုက်မှာလည်းခန္ဓာ၅ပါးဖြစ်တယ်ခန္ဓာ၅ပါးဖြစ်ပုံလာဘုံမှာအတူတူပါပဲကွာရှင်းကြအဲ့ဒါလာဘုံမှာအတူညာလို့တော့ဘုံကြတယ်ထူးခြားတယ်ဘုံကတော့လူမိုက်မှာဒကာဓမ္မတို့အနာဘာလာပြီးဒီကရအဝိဇ္ဇာသင်္ခါရကလာပြီးဒီကရအဝိဇ္ဇာတဏကလာပြီးအဝိဇ္ဇာတဏပဲလက်သွားရှင်းလူလိမ္မာကြတော့အာလုံးဒီကရမတွေမှတ်လိုက်သံပါတဲ့အဝိဇ္ဇာသင်္ခါရကခန္ဓာ၅ပါးဖြစ်ပြီးခန္ဓာ၅ပါးနောက်ကနေပြီးဒီကရအဝိဇ္ဇာတဏချုပ်တယ်ဒါပြန်လူမိုက်ကတော့အဝိဇ္ဇာတဏလာတယ်ပေါ့ဒီကရမတို့ပါတယ်အဝိဇ္ဇာတဏတောင်းပြီလူလင်မာကတော့ဖြင့်ဝိဇ္ဇာနဲ့အလိုဘလာတယ်လို့မှတ်လိုက်ပါလူလင်မာကလူပိုက်ကတော့ဝိဇ္ဇာနဲ့ဝိဇ္ဇာတဏကလာပြီးဝိဇ္ဇာတဏပြန်နေတာကဘယ်သူပါလိမ့်အဝိဇ္ဇာတဏကလာပြီးဝိဇ္ဇာအလိုဘဖြစ်တာကဩော်ဒါဖြင့်ဒီနောက်မှာလာထူးကြတယ်ဘာကြဒီဘုပ္ပဝါရဘယ်လိုပြမလဲလို့စဉ်းစားလိုက်တဲ့အခါကျတော့ဒကာမတို့ဒီအဝိဇ္ဇာတဏှာလာပြီးအဝိဇ္ဇာတဏှာပြန်ပြီးပေါက်ပွားပြန်တော့အဝိဇ္ဇာတဏှာဆိုတော့တဏှာပြီးဥပါဒံဥပါဒံပြီးကံမလာဘူးလို့ဒီဘက်ဇာတိဒရမရဏလွတ်ပါအင်းနောက်အနာဂတ်ဘဝကြီးမပေါ်ဘူးလားအော်ဒါဖြင့်ဒကာမတို့လူမိုက်ကတော့ဖြင့်အဝိဇ္ဇာတဏှာလာပြီးအဝိဇ္ဇာတဏှာပြန်ပွားတဲ့အတွက်တတိယခန္ဓာပြန်ရဘောကြဒါကပထမကူဒါကအတိတ်ဘဝဒါကပြစ္ဆုတ်ဘဝဒါကအနာဂတ်ဘဝရှင်းကြလားဒါဖြင့်အဝိဇ္ဇာသင်္ခါရကလာပြီးဒီကရာအဝိဇ္ဇာသင်္ခါရပြန်ဖြစ်တဲ့အတွက်ဘုမခန္ဓာအနာဂတ်ခန္ဓာကြီးကိုပြန်မရဘူးလားမှန်ပါဘူးအင်းဒါဘယ်လိုပါလဲလူမိုက်တဲ့လူမိုက်ကတော့ဒုက္ခတွေကလာပြီးဒုက္ခပဲပြန်ရရှင်းကြလားဒုက္ခတွေကလာပြီးဒုက္ခပဲပြန်ရတယ်ဆိုတော့သူမှာတော့အလားအလားတမ်းလည်းဒုက္ခတွေကခန္ဓာဒုက္ခကြီးနဲ့အင်းနောက်တစ်ခါသုတေမနေသေလောကံတော့ဘာရတာဒီခန္ဓာဒုက္ခကအပယ်လေးပါးခန္ဓာလည်းဖြစ်နိုင်တယ်နောက်တစ်ခါသူဒီခန္ဓာလည်းဖြစ်နိုင်တယ်ဘယ်ခန္ဓာဖြစ်ဖြစ်ဘာသစ္စာပါလိမ့်ဒုက္ခသစ္စာကြီးဆိုတာမသေးကြလားအေးဒါကြောင့်လူလိမ္မာကတော့ဖြင်းတဲ့ဒကာဓမ္မတို့ဝိညာဉ်နဲ့အလောဘဖြစ်ပြီးဒီကလာလာပါတယ်ဆိုတာအဲ့ဒါပညာရှိသူတော်ကောင်းနဲ့ပေါင်းတဲ့တွေ့ဝိညာဉ်နဲ့အလောဘဖြစ်ပါတယ်ရိပ်မိကြဘာဖြစ်ပါလဲဝိညာဉ်နဲ့အလောဘဖြစ်တယ်ဆိုတာကျင်ရပါဗလား gain ဒါပြန်ဝိညာဉ်နဲ့အလောဘဖြစ်တဲ့အခါကျတော့ဒကာရမတို့အလောဘဆိုတာမလို့ခြင်းမလို့ခြင်းမှုချုပ်တွေကဒီခန္ဓာနောက်ခန္ဓာတွေပေါ်ပါအောင်လားခန္ဓာဆိုတာလိုချင်လို့ရတာမဟုတ်လားဒီတဏှာဥပါဒံနဲ့ဆွေးလမ်းလို့အနာဂတ်ခန္ဓာရတာလူမိုက်မှာလူလိမ္မာမှာတော့ဝိဇ္ဇာကလည်းမှန်ပြီးနေတယ်ဒါဒုက္ခသစ္စာလို့အာလောဘကလည်းဒါဒုက္ခသစ္စာလို့မလိုချင်တော့ဒီဘက်ခန္ဓာပေါ်ပါအောင်လားဒါဖြင့်ဒကာဓမ္မတို့လာဘုံမှာတူညာတော့လေကွာဘုံမှာဘယ်နဲ့နေကြ
လူမကဒုက္ခတွေကလာပြီးဒုက္ခပြန်ရလူလင်းမကလာပြီးဒကာတော်မတွေဒုက္ခတွေကလာပြီးဒုက္ခသိမ့်ရှင်းကြလားလူလင်းမကတော့ဗားတဲ့ဩဒုက္ခတွေကလာပြီးဒုက္ခသိမ့်တယ်ဆိုတော့သူ့အတွက်ကဖြင့်အင်းဝှက်ကျွတ်သွားတယ်ဆိုရင်လည်းဥက္ကမောင်ကြီးကျဲဦးတန်ရင်တော့ဗားပြတ်သွားဝှက်ကျွတ်သွားတယ်ဆိုတော့ဒါကြောင့်ခန္ဓာကြီးကဝိပါကဝေဘုရားခန္ဓာကြီးကဝိပါကဝေဆိုတော့သူကဒကာဓမ္မတွေသိတဲ့အတိုင်းမိုးဝမ်းနဲ့ဆိုလို့လဲမနာပါနဲ့ဆိုလို့သေရမသွားပါနဲ့ဆိုလို့မရတာတော့ဝတ်ကောင်ကြီးဖြစ်ပြီးဒကာလာနေတော့ဘယ်လုံးမှဖြည့်လို့ဖြုတ်လို့မရပဲဖြင့်ခန္ဓာကြီးတဲ့ပုဂ္ဂိုလ်ကဝိပါကဝေကြီးဖတ်လိုက်ကြမှာခန္ဓာကြီးတဲ့ပုဂ္ဂိုလ်ဝိပါကဝေလို့သေချာဘုန်းကြီးတို့ဒကာဓမ္မတွေကမှတ်ထားကြမှာဒီကနောက်ခံလာတော့ဝိပါကဝေမလာဘူးလေလာပြီမှာပဲတဲ့ဒီမှာကိရိသာဝကရှိနေတယ်မရှိဘူးလားအင်းတဏှာဥပါဒံကံဆိုတော့ဟောဒီကြားရဲရတဲ့ကံမဟုတ်ကိရိယာရှိနေတယ်သဘောကျအင်းသူကတော့ကိရိသာဝကြောင့်ကံမဟုတ်ကံမဟုတ်ကြောင့်ဝိပါကဝေသွားဖြစ်ဒီပုဂ္ဂိုလ်ကတော့ဟောတော့ဝိဇ္ဇာနဲ့အာလောကရှိတဲ့အခါကျဝိဇ္ဇာနဲ့အာလောကပေါ်နေတဲ့လူလိမ္မာမှာတော့ဒကာရမတို့ကိရိသာဝကလာသေးတယ်မလာတော့ကြောင့်ကမ္မဝေဒီကဲဝိပါကဝေဆိုတဲ့ယုံနာကောအော်သူကဝတ်ကျွတ်တယ်သဘောကျလားလူလိမ္မာကအဲလာဝင်ရင်သူညာတော့လေဝတ်ကျွတ်တာနဲ့ဝတ်မကျွတ်တာမတော်နိုင်တော့မကိုလို့ပွားပါလားဒါဖြင့်တရားဓမ္မတို့ဒီနလောင်းပဲလောင်းလိုက်ရမယ်လေဆိုတဲ့ဥစ္စာဖြင့်ဒီနေ့ကောကောကုန်းလန်းပေါ်ပါပြီပဲလောင်းလိုက်ကြမယ်ဝိဇ္ဇတဲ့လူလင်မာလန်းကိုပဲကျွတ်ကျိုးစားပြီးဒီကလာလိုက်ကြကြို့ဒါပြောမယ်လို့ရှိလို့လိုက်ကြကြို့ဆိုတော့ခမရတို့ကလည်းတညီညီတည်းလိုက်ပါမယ်ခရဆိုတာဖြစ်လာတာနော်ကိုယ့်မျက်လုံးနဲ့ကိုယ့်ညာနဲ့ဆိုရင်ဖြင့်ဒီဥစ္စာဘယ်လိုဖြတ်လို့ဘယ်လိုဝိဇ္ဇပါမလဲဆိုတဲ့ဥစ္စာဟောထလိုက်မှကိုပေါ်ဖို့တော့ဖြင့်မကဲမလားဒါရင်ဒါဖြင့်ဒီကြောင့်မနေ့ကလည်းနာရှင်းပြီးဒီကလာလေပြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေတဲ့အတွက်ဒီနေ့တော့ဖြင့်တရားဓမ္မတို့ဝတ်ဖြတ်ပုံပဲပြပါတော့မယ်ဘုရားခင်ဗျာဘုရားရှင်ကဘယ်လိုဟောလိုက်ကြုံဆိုတဲ့အခါကျတော့လူမိုက်မှာတော့ကွာတဲ့အင်းမြတ်စရိယအကျင့်ဆိုတဲ့မဉ္ဉံဘုံညာရရရောက်ကြောင်းချင်းကိုမကျင့်ဘူးကွာဘာကြောင့်လူမိုက်ကတော့မဉ္ဉံဘုံညာရရရောက်ကြောင်းချင်းကျင့်မှာရမကျင့်တဲ့အတွက်သူမှနောက်ခံတာပြန်ရတယ်ကွာကျင်ကြလားမင်းညာဘုံညာရောက်ကြောင်းကျင့်မကျင့်တဲ့အတွက်နောက်ကံကပြန်ရတယ်ဆိုတော့ဟိုပရိစ္ဆေသမုပ္ပါဒ်နဲ့တန်းပြလိုက်တော့ဒကာဓမ္မတွေမသေးကြဘူးကခန္ဓာခန္ဓာကတဏ္ဏကိုယ်ခန္ဓာခန္ဓာကတဏ္ဏဆိုတော့ဥပါဒါမလာဘူးဥပါဒါလည်းကံလာမယ်အဲဒါကိလေသာဘောကြောင့်ကံမောကံမောကြောင့်ဒီဝိပါကဝေကြီးလှလာရင်ပေါ်သေးဘူးလားဥပါကဝေဆိုတာအနာကခန္ဓာကြီးပြန်ရမရဘူးလားပေးကြရအဲဒါကြောင့်အားလုံးဘုန်းကြီးတို့ဒကာဓမ္မတွေမှားတဲ့ဒါဝတ်တန်းသွားလို့ရှင်ပြန်ကိုယူနေဖို့ဆိုတာအောင်းပြပါလူဘဝမရတော့ဘူးဆိုတာလည်းသုံးပြည့်ချလိုက်ပါဒီလိုလားတန်းသွားရင်လူဘဝရပါလူဘဝရဖို့အကြောင်းဘုရားခင်ဘုရားမြတ်ကြီးကဘုရားသံယုတ်ပါဠိတော်ကြီးများမှာဟောထားတယ်ဆိုတာသူကိုယ်လည်းမြင်ပြီးဟောတာတော့ပြောတဲ့ညာနဲ့ပြောတယ်လို့လည်းဒီလိုမှမလိုက်ပါနဲ့ဘုရားသခင်ကိုယ်မြတ်ကြီးဟောတာဒီဓမ္မတွေရှင်းပြရည်ပြောတာညာနဲ့သူပြောတာလားသူမြင်နေသူပြောတာလားအေးသူကိုယ်တိုင်မြင်ပြီးပြောတဲ့အတွက်ထွန်းထွန်းကြီးတစ်ပေါက်တစ်ပေါက်ထွန်းသားလေးနဲ့ခွဲပြီးကြလားရေးတယ်မျောလိုက်ဓမ္မတွေအနှစ်တရားတရားမှတခါတခါပြောတဲ့လက်ကမ်းကြီးနဲ့ဒီထွန်းထွန်းကြီးအပေါက်နဲ့ရှူဖို့ရဘယ်နဲ့နေကြအဲ့ဒါရှူမိကြရရှိသေးကွာလက်ကမ်းကြီးနဲ့လည်းဒီပေါက်နဲ့ရှူမိကြရရှိသေးတယ်ထွန်းသားလေးနဲ့ဒီပေါက်နဲ့လည်းရှူမိကြရရှိသေးတယ်မင်းတို့လူဘဝတည်းရရခဲ့ပါသေးတယ်ဆိုတာလည်းသိကြကြအဲ့ဒါကြောင့်ခင်ဗျားတို့နောက်ကိုဘာမှပြောမနေနဲ့လူဘဝရဖို့တမန်ကဲနေတဲ့အတွက်မေကဗြဟ္မစရိယာချင်းရှင်းကြပါစေမှန်ပါဗျာဘယ်လိုသုံးမြေချက်မေကဗြဟ္မစရိယာချင်းရှင်းကြပါစို့ဆိုတော့ဩဒါဖြင့်သူဝဲကဲမဲ့ယူမဲ့လူရှိပါတော့သလားဆိုတော့ပေါ်လာရမှန်ပါဗျာဘယ်ကျင့်ပါလိမ့်မယ်မက္ကဗြဟ္မစရိယအကျင့်သာရင်ကျွတ်တွေကိုးစားရအထာရအဖြစ်ဖြစ်တော်တယ်ဆိုတာဖြင့်ဘာမှသံသယမရှိပါနဲ့တော့နော်ဒါကြောင့်ခင်ဗျားတို့သားလေးနဲ့ပြောတာကိုခွန်ကြီးတို့ကခင်ဗျားတို့တော့ဝန်တာပါတယ်သမီးလေးနဲ့ပြောနေတာ
လာကြတယ်မလာကြနဲ့ပြောနေတာလည်းဝန်တာပါတယ်။ချမ်းသာနေတဲ့ပုဂ္ဂိုလ်တွေကြည့်လိုက်ပြန်တယ်မုရိဒာလည်းဖြစ်ပါတယ်မုရိဒာဆိုတော့ဝန်တာတာပါပဲ။ဩော်တို့ဆိုလည်းသူတို့လိုရင်းလို့ကလိုပါသေးလား။ဘယ်လိုတွေးရမလဲ။ဩော်သူတို့ဒီကားလည်းပြန်မသိရောပြောနေသေးတာကူ။မဆိုရဘူးလား။ဝန်ထဲမှာရှိတဲ့ဟရိယဝတ္ထုတိုင်ကူကလုံနေတဲ့အကုသိုလ်စိတ်တွေကတော့ဖြင့်ငရေဝတ်တယ်လို့ငရေမိတုံးလုံနေတာအဲ့ဒါသူကမရှိမသိရဘူး။ပါလေနဲ့ပြောလိုက်သမီးလေးနဲ့ပြောလိုက်ပစ္စည်းလေးရလို့ပြောလိုက်ဒီလိုနေမယ်ဆိုလို့ရှိရင်ဘုန်းကြီးတွေကဓမ္မတွေအယူရောဖြစ်ဟုတ်လားဘယ်လိုဆိုကြအဲအကျိုးလေးကတော့ဖြင့်ဘုန်းထဲမှာရှိတာတွေကမကောင်းတာအကျိုးပေးမယ်လို့အရှင်နဲ့စောင့်နေတဲ့တန်းနဲ့ကိုယ်မသိရောပြောနေတဲ့အိဗယ်မရဘူးလားအဲနဲ့ဖြင့်ဆန္ဒကြီး9မိနစ်မှာကျိုးပေးမယ်ဆိုတဲ့ဥစ္စာဒီလူကဆန္ဒကြီး9မိနစ်မရောက်ခင်ပြောနေလို့ရှိရင်ယူလို့ပြောတာဖြစ်ပါလိမ့်ဆိုနိုင်ဘူးလားဆန္ဒကြီးတွင်းမှာပြောနေသေးတယ်ဆိုရင်ဥက္ကမောဧပါကြောင့်ပြောဒီကိရိယာသေးကြပြီသားမဟုတ်လားဒီမှာဘုန်းထဲမှာငယ်တော့မှမိုက်ထားတဲ့အကုသိုလ်ကိလေသာတွေကအင်းဓမ္မစရယ်ဆိုရင်ဌာနဥပါဒကံမျက်လုံးကကြည့်လိုက်လို့တက်ချင်သွားကြည့်လိုက်တယ်ဆိုလို့ရှိရင်ဖြင့်နေလုံးကမြင်လို့မဟုတ်လားဗျာမြင်နေတယ်နှစ်သက်ဘူးလားနှစ်သက်ပဲဒီတော့ဒီစားတော့ဆွဲရမလို့ဘူးလားဆွဲရလို့ရှိရင်ဗျာဟိုကရင်ပြောင်းကြည့်ဒီကရင်ပြောင်းကြည့်ဒီတန်းတက်ကြည့်လိုက်ဟိုတန်းတက်ကြည့်လိုက်ဆိုတော့ကာယကံမရှိကံဒီကောင်ဒါကြီးကနည်းလားအဲ့ဒါကြီးကဓမ္မရေဒီကံလွတ်တဲ့ပုဂ္ဂိုလ်ရှာမှရှာနေတယ်အဲ့ဒါကြီးကဒီကံကြီးကဘယ်ကျိုးပြီးမှာတော့လို့ဒီကံပဲပြန်တော့ဘယ်လိုလဲဗျမဆွနိုင်ဘူးလားဒီကနေဒီလျှောက်တဲ့ဘယ်လေးပါဆိုတာယုံမလားဒါပြန်ဒီကနေငြိမ်းကြပါကျိုးတရားဓမ္မတွေကျိုးရှိတဲ့ပုဂ္ဂိုလ်တွေလားကျိုးရှိတဲ့ပုဂ္ဂိုလ်တွေလားဟာကျိုးရှိတဲ့ပုဂ္ဂိုလ်တွေဒီကနေမနဲ့မှမရှိဘူးဆိုလို့ချင်းခင်ဗျားတို့ကျိုးရှိတဲ့လောက်ခံရမယ်ဆိုလို့ချင်းလူရဲ့ကျေမြင်လေးပါအဲ့ဒါကြောင့်ဓမ္မတို့သိသိကြကြပါခင်ဗျားတို့ပြောတာမကြီးညိုးလို့မဟုတ်ပါဘူးချမ်းသာရာကိုမစ်ဆေရာရှိလို့မဟုတ်ပါဘူးမသိပြောပြောနေမှာဆိုလို့ဒီတရားပြောရပါလေ။ဘယ်နဲ့ကြောင့်ဒီတရားဟောပါလေ။မသိပြောပြောနေမှာဆိုလို့ခင်ဗျားတို့ကတော့ပြောလိုက်တဲ့စကားကဖုံးနေတာပဲ။မกินတရားတွေရှိသေးပြ၊မကောင်းတာတွေရှိသေးပြ။ဒါပဲရှင်ရလဲနေတာပဲ။ဒကာဓမ္မတွေလည်းပဲရှင်ရဒါပဲမဟုတ်လား။မกินတရားတွေရှိသေးတဲ့သမီးလေးဖြစ်စေသားလေးဖြစ်စေမกินတရားတွေရှိနေတော့တပည့်တော်သူတော်ကောင်းလို့လုံးဝရည်ရွယ်ချက်ကရှိပြီလားမကင်းတရားလေးဟောဒီကောင်မြောက်တာလေးမရှုပ်လိုက်တဲ့သူကသူကကလူကောင်မြောက်ပြအပေဟုတ်ရင်ငရုတ်ရဲ့ဆူလာပြီသူကလူကောင်မြောက်ကိုပြောလို့ရှိသေးဥက္ကမဘယ်နဲ့ဖြစ်နေတာတော့ဘူးထွက်ခဲ့ထွက်နေတဲ့ပါးစပ်ပါပဲဆိုရင်တော့လွယ်ပါမလားကဲသဘောပါကြခိုင်းကြတဲ့ဒကာဓမ္မတို့မက္ကဗျမသရိယာကျင့်မှာတပတ်ဘုရားဟောပါဠိတစ်ပါးပြန်ကဲမဲ့လူယူမဲ့လူရှိသေးရဲ့လားဒါကြောင့်ပါလို့ကြားမယ်မက္ကဗျမသရိယာကျင့်ကျင့်ရတော့မယ်ဒကာဓမ္မတို့မဲ့လည်းဖြစ်ရမယ်ဗျမသရိယာမြတ်တဲ့ကျင့်လည်းဖြစ်ရမယ်ဆိုတော့ပေါ်သေးဘူးလားဟုတ်ပါဘူးခိုင်းတာဖြင့်မက္ကဗျမသရိယာကျင့်ဆိုတာဒကာဓမ္မတို့တခြားကိုစိတ်ကူးမနေပါနဲ့တခြားကိုဘာမှစိတ်ကူးမနေနဲ့ဒီအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တဲ့ခန္ဓာ၅ပါးရှိတယ်ဒီကနငါးပါးဟာဒကာဓမ္မတို့မက္ကဗျမသရိယာကျင့်ကျင့်ဖို့ရာနေရာဌာနတခုပဲလို့မှတ်မက္ကဗျမသရိယာကျင့်ကျင့်ဖို့ရာကဲဒါပြန်မက္ကဗျမသရိယာကျင့်ကျင့်ဖို့ရာနေရာဌာနဆိုတော့ဒီကနငါးပါးဒကာဓမ္မတွေကမက္ကဗျမသရိယာဖြစ်တဲ့မက္ကင်နဲ့ခင်ဗျားတို့ကြည့်ရတယ်မက္ကင်ငါးပါးနဲ့ဒီကနကြည့်ရနော်မက္ကင်ငါးပါးနဲ့ရတာတဲ့ခန္ဓာကြီးကြည့်ရတယ်နော်မေကနာဘာနဲ့ဘာကြည့်ရမလဲအဲရတာတဲ့ခန္ဓာကြီးကိုဆရာပေးတဲ့မျက်လုံးဖရာပေးတဲ့မျက်လုံးနဲ့ခင်ဗျားတို့ထိုးထိုးထွန်းထွန်းကြည့်ပြပါထိုးထိုးထွန်းထွန်းကြည့်ပြလို့ရှိရင်အကြည့်မှန်ရင်မေကဗျမသရိယာကျင့်ဖြစ်ပါတယ်အကြည့်မှန်ရင်ဒါဖြင့်ဒကာဓမ္မတို့ဒီကြီးကလည်းဖရာတို့စုပေါ်မှဒီမျက်မှန်တစ်ခါတစ်ခါရကြတာဖြစ်နေတော့ခင်ဗျားတို့ပေးပြီးကြရကြည့်ပါဆိုတဲ့ဥစ္စာကိုလည်းတိုက်တွန်းပြန်တယ်မလိုရဘူးနော်ခင်ဗျားတို့ကဖြစ်နေတဲ့အချိန်တွေကခန္ဓာကိုယ်ကြီးကအိဋ္ဌာခန္ဓာကိုယ်ဆိုတော့ဘယ်စားပြောမဟုတ်ပါရဲ့အမြင်တော့မမြင်ဘူးသဘောကျခန္ဓာကိုယ်ကြီးအိဋ္ဌာခန္ဓာကိုယ်ကြီးကလူတိုင်းပြောကြပါလေဒုက္ခခန္ဓာကိုယ်ကြီးကရောအနတ္တခန္ဓာကိုယ်ကြီးကလူတိုင်းတော့ပြောပါရဲ့
်အဲပြောတာညာနဲ့ပြောတာလားကိုယ်မြင်နေပြောတာလားဟုတ်ပါဘူးအော်ဘုရားခင်ဂုရုမြတ်ကြီးကလည်းတဲ့ပြောတာညာနဲ့ပြောတဲ့တစင်ညာနဲ့ပြောတာဒီနိဗ္ဗာန်မရောက်ဘူးกว่าဘယ်နဲ့လဲတဲ့နုဘာမရောက်မှာတော့ဆိုတော့ကိုယ်တိုင်မြင်မှရောက်မယ်ပေါ်ကြတစင်ညာနဲ့ပြီးနေတာကကိုယ်တိုင်မြင်အဲဒါဖြင့်ကိုယ်တိုင်မြင်ကြိုးစားလိုက်လို့ရှင်းဖြင့်ကိစ္စပြီးပါတယ်ဆိုတာကိုရှင်းလင်းသွားသေးဘူးလားဒါရင်ဒါဖြင့်မိဘရဲ့မျက်လုံးတွေသာပြုတ်ပြီးကြလားဖယားပေးတဲ့မျက်လုံးဆရာပေးတဲ့မျက်လုံးကိုတိုက်ကြည့်ရမယ်ရှင်းမိဘပေးတဲ့မျက်လုံးပြောကညာမျက်လုံးတွေဘာလို့ရမလဲကိစ္စပဲလားဆိုတာကိုသဘောပါကြဆရာပေးတဲ့မျက်လုံးဖယားပေးတဲ့မျက်လုံးနဲ့တက်ကြည့်ရလိမ့်မယ်ဆိုတော့အဲ့ဒီကြမှာဇက်ကုံဥဒ္ဓဘာတိဖြစ်မှာဇက်ကုံပညာမျိုးလုံးဒီဥဒ္ဓဘာတိဖြစ်လာ၏ဘုန်းကြီးညာချိန်မွန်းတယ်ငါတို့ကမိဘမျိုးလုံးချိန်မွန်းတယ်လားခုမမျိုးလုံးရတယ်လို့ပြောတာလားဩခုမမျိုးလုံးရတယ်လို့ပြောတော့မကွေဒီမျိုးလုံးကမျိုးလုံးစစ်ပါလားဘယ်လိုဆက်ရပါမလဲအဲဇက်ကုံဥဒ္ဓဘာတိဆိုတော့မှာသက်ကုန်ကြတယ်ဘာလို့လဲမေးတဲ့အခါကျတော့မသိမှဆိုညာဟံဥဒ္ဓဘာတိညာမျက်စိกว่าဒကာဓမ္မတွေဘာလဲ gain ဒါဖြင့်ယနေ့ဒကာဓမ္မတွေညာမျက်စိတက်ပြီဒီခဏတော့ကြည့်ရအောင်မယ်ဘာကြည့်ရအောင်အဲ့ဒီကျတော့ဘုရားခင်ကိုရမင်းရဲ့အညာတိကိုနေညောကိုနေညောကိုနေညာတွေအညာတိပြီးသွားပြီกว่าပရိမြေလုံးမဟုတ်တော့ဘူးပညာမျိုးလုံးနဲ့ခန္ဓာပြီးသွားပြီกว่าခန္ဓာအဆုံးနိဗ္ဗာန်ကိုလည်းသိသွားပြီกว่าမပြောဘူးအဲ့ဒါတရားဓမ္မတို့ဒီခန္ဓာကြီးဘာမျိုးလုံးနဲ့ကြည့်ရမလဲညာမျိုးလုံးနဲ့ကြည့်ရမယ်ဆိုတော့သဘောပေါက်ဩဒါဖြင့်ညာမျိုးလုံးနဲ့မကြည့်ရကြတော့အင်းချောလိုက်တယ်လှိုက်တယ်ဝိုက်တာဟင်းခုပဲတစ်မျိုးတစ်ပုံမရှိကောင်းမြန်နဲ့အခုနည်းနည်းကြာသွားတယ်ဒါကတော့တရားဓမ္မကညာမျိုးလုံးမဟုတ်ဘူးရင်းလေးကညာမျက်လုံးကတော့ဘာပါလိမ့်မလို့ဆိုတဲ့အခါကျလို့ရှင်ဒီထဲမှာဘာမှမရှိဘူးအနိစ္စနဲ့ဒုက္ခသစ္စာပဲရှိတယ်လို့မြင်လာမှညာမျက်လုံးအနိစ္စနဲ့ဒုက္ခသစ္စာပဲရှိတယ်လို့ဒီမှာဘာမျက်လုံးမှလိုက်အဲ့တော့အနိစ္စနဲ့ဒုက္ခသစ္စာကိုသိပါမှသစ္စာမြင်မှဒီကညာမျက်လုံးဖြစ်မှာနောက်ကြတော့ဒဂရမတို့ဒီဥစ္စာမြင်မှုဟာအမှန်တန်အရေးကြီးတော့တယ်ဆိုတော့ပေါ်လာကြဒါမြင်လို့ရှိရင်တစ်ခါလဲမြင်လိုက်ပါလေဒဂရမခင်ရှင်းပါဖြစ်ပြီးကလာခမရတို့လောက်ထားတဲ့အကုသိုလ်တွေအကုန်ကျွတ်ဆက်အကုသိုလ်တွေကုန်ကြောင်းอ่ะအမေရေးကသွားမှာအကုသိုလ်တွေပဲလို့ဆိုရအနုရှိရောဝဲဖြစ်ဖို့ကံဒီရောအကုန်ကြောင်းရပါတယ်ဆိုတော့ဩညာမျက်လုံးဟာကဲမဲ့မျက်လုံးပါလားဘယ်လို့ဆိုရဒါပြန်ဒီညာမျိုးလုံးကိုဘုန်းကြီးတို့ကမပေးဖယားကမပေးလို့ရှင်ခမရတို့ရှင်ကဲမဲ့ရင်မလို့ကဲမဲ့နေတော့တယ်ဆိုရင်လွဲတာလားဒါဒီညာမျိုးလုံးကိုအေးလေးဟောဖို့မလိုဘူးလားခမရတို့ကအေးလေးလို့ဖို့ပေါ့လို့လို့ရှင်ဗျာဒကာဓမ္မတွေဘုန်းကြီးကလည်းအေးလေးပြောပါမယ်ဒကာဓမ္မတွေကလည်းကျွေးဘယ်လိုနေနေတဲ့ဒကာဓမ္မတွေခန္ဓာနဲ့ပင်ကြီးဆာမှာဖြစ်နေတော့ဒီမှာစလို့လို့ရှင်ဗျဒီညာညာမျိုးလုံးကိုဖြင့်ကိုယ်တိုင်ကလို့ယူပါတော့မယ်ဆိုတော့ခင်ဗျားတို့လည်းဂရိထားထားနိုင်မှာမလားဘုန်းကြီးများမရရအောင်ကြွေးလိုက်မယ်ဆိုတော့ဒီနေရှိပြီးသားဆိုတာလည်းခင်ဗျားတို့သူ့ပြောဖို့မလိုပါဘူးသဘောကျအဲ့ဒါနဲ့ပြင်းကြမှာပေးမယ်ဒီနေ့နိုင်ရှိပြီ